นึงเหรอจีโน่เตี้ยวสองดองอ่ะจีโน่กูเปลี่ยนเส้นอะไรกะแชมเปี้ยนส์ของสิอ่ะรู้อ่ะนะมันเตี้ยตัวเพื่อเตี้ยอยู่กูโจ้สาเกจิงานเนี่ยสาบีอีดูยันนู้ตัวเพื่อตัวบอกทาบียิ้มยิ้มสมเนี่ยจะใส่ยอมมาเลยอะไรกูอีดูที่อารมณ์ตีทาริโอว่าจีก็เลยตีสิบีแชมเปี้ยนส์ของสิอ่ะยาสุดมือเลยถ้าสิเยี่ยมในมือดูแลไปถ้าจังจีโน่รู้อ่ะမြန်မာနိုင်ငံရဲ့တရင်အချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်စက်ပြဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform တာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်းတင်းကြဲကြဲအသုံးပြုပြီးလင်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလင်းစီးဆင်းမှုမြန်ဆန်တယ်လို့မြန်မာတွေဝါရဖြန့်အလိမ်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့တရင်အချက်လက်တွေကိုမျှဝေဖို့လိုအပ်ပါတယ်။အကြံပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေသက်တည်ခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေအားတစ်စက်အချိန်နဲ့တပြေးညီတရင်မှန်တွေတင်ပြဆောင်ရွက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့တရင်အချက်လက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူခွေရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေတရင်အချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့တရင်အချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေပြုဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရင်စကားပါးပြရစေခင်ဗျ